ไอ้เนี่ยมา5รอบแล้วเว้ยแล้วคราวนี้เนี่ยหูนั้นเนี่ยตัว5รอบตองรอบไปแท้ไปแล้วตั้วได้แล้วชื่อชื่อไอ้เฉยจ้ะรู้ชื่อသူတို့လူဟောပူဇာဒီယာပူဇာမကိုကမဝယ်ပဲပတ်သက်မမလောက်အဲ့ကျညာလို့ရှင်တာနမောက်ဝယ်နမောက်ဝယ်ဆိုမရအောင်အင်းပြဲဆိုပြီးကိုတို့ရဲ့ကျင်ရလောကအချက်ခွဲရရလဲမြားကြီးတော့တော်တော်မတွေ့တာတွေပါအရင်လူပြိုလူလွတ်လို့တော့မဟုတ်တော့တခုခုဆိုတာနဲ့ကလေးတွေအတွက်ပဲတွေးပြနေတာပေါ့နော်အညာအေးရင်တော့ပဲလောကစိတ်ဖြောင်းဖြောင်းနဲ့မအေးအောင်တခါရရကလေးစောင်လွတ်မာရရပါအေးအစားเป็นน้องเป็นมันเลยเปียตลอดไม่ล่วยอูตลอดไม่ล่วยล่ะเนาะตูรู้อกูตะ4นี่จ่อลาไปซอปูซาตะไลป๊าป๊าป๊าซื้อยอปูซาตะลาได้หาริยาอะซะตลอดเป็นมันน่ะแล้นตั้วลุชิงไอ้โหลตะคู่แล้นเปียเลยเปียไอ้เนี่ยมา5รอบแล้วเว้ยแล้นคราวนี้เนี่ยหูนั้นเนี่ยตั้ว5รอบตองรอบไปแท้ไปแล้วตั้วได้แล้วชื่อๆไอ้เฉยจ้ะลุชิงตูรู้หลูปูซาดียาปูซากูก็ไม่เว้ยไปปะทันไม่ลาอูไอ้เฉยจ้ะลุชิงตาน้ำหมอกเว้ยน้ำหมอกเว้ยซื้อไม่เอาอิงเบ้ซื้อกูด้วยเฉยๆလုံးဝအချက်ခွဲရရလဲမြားကြီးပါတော်တော်မလွယ်တာတွေပါတယောက်ကတယောက်ကအကြီးလေးကသူကဟိုအကအဲ့လိုကတာကြီးပါကြီးဝါနာပါတယ်ပြီးတော့အကြီးကအဲ့လိုစားကြီးပါကြီးအဲ့လိုပုံပကြီးဆွဲတာစားလောက်တာကြီးနည်းနည်းလေးပို့ပြီးအားစမ်းအငယ်ကကြာတော့မင်းသားအဲသူကတခါလေးကြာလို့ရှိရင်သူဂျက်ကင်တွေပါကြီးဝင်သူက BTS တွေပါကြီးကြည့်ပြီးတော့နော်ဂျက်ကင်တွေပါကြီးဝင်ပြီးတော့လို့ရှိရင်အောက်ကအင်ကြီးတင်မလားသူတို့ကိုရီးယားဆိုတော့ရဲ့အဲ့လိုအောက်ကအင်ကြီးမွေးဘူးထင်ပါတယ်လုံးဝ6 pack နဲ့ဆိုတော့သူကလည်းအဲ့လိုပဲဂျက်ကင်ပဲဝင်ပေးတယ်သူအောက်ကအင်ကြီးမွေးဘူးလေအေးပါမယ်သားမလို့ပါဘူးဒီပါကြီးအဲ့လိုမျိုးဆိုတော့သူကမင်းသားပုံစံမျိုးပေါ့နော်မင်းသားပုံစံမျိုးအဆူတော်လဲဝါအဆူလဲဝါနာပါတယ်ငယ်ကတော့အဲအကြီးလေးကတော့အနုပညာတက်စားလို့ရှိရင်အဲ့လိုနည်းနည်းပညာရေးပဲပုံမြန်အားတာမလားမသိဘူးသူကဟုတ်ငါခင်မိနေတယ်သူအဓိကတော့လေကျွန်တော်အရင်ကတော့သူတို့ကိုအဲ့လိုသူတို့ဖြစ်ချင်တာလေးဟာဟောနော်ကျွန်တော် support လုပ်ပေးမယ်လို့စဉ်းစားတာတော့တော့အခုဒီတော့တော့လေအဓိကကျမ်းမာဖို့တလားကျမ်းမာဖို့ကအဓိကပဲဖြစ်သွားကျမ်းမာကလေးကျမ်းမာပြီးတော့အဲ့လိုနည်းနည်းလေး strong ဖြစ်ဖို့နော်ခန္ဓာကိုခံအားတွေ strong ဖြစ်ဖို့ကကျွန်တော်အဲ့အရာလေးကိုနည်းနည်းပို့ကူးဆိုင်နေအခုတလောတော့အဲပြီးတော့မှသူတို့ရဲ့ဖြစ်ချင်တဲ့ဆန္ဒအာသူတို့ကပညာတက်ကြီးဖြစ်ချင်လို့ရှိရင်ကျွန်တော်အဲ့ပညာရေးလမ်းကြောင်းကိုsupport လုပ်ပေးမယ်ပေါ့နော်ဟိုတကယ်ကောင်းတဲ့အကြောင်းတွေပါတယ်အဲ့လိုမျိုးတင်ပြကောင်းတဲ့ဆရာတွေဆရာမတွေစီပုံမယ်မဟုတ်ဘူးဆိုရင်တို့ကအဲ sport ဝါနာပါတယ်ဆိုရင်လည်းအာကသာဟာတခုခုပေါ့အဲအနုပညာဝါနာကျွန်တော်အနုပညာဝါနာပါတော့ငငယ်တည်းကဟိုပေါ့နော်အမဟုတ်ဘူးမင်းတို့ဆယ်နဲ့အောင်ပြီးဂုံတူဘယ်လောက်ထွက်မှာရူပါရူအဲ့လိုမျိုးတော့မလုပ်ဘူးโอเคအနုပညာဝါနာပါတယ်ဆိုရင်ငငယ်တည်းကအနုပညာနဲ့ပတ်သက်တဲ့ဟာတွေတင်ပေးမယ်လို့တော့ကျွန်တော်စဉ်းစားထားတယ်ဟုတ်ညတို့အဓိကတော့ဟိုဝါနာပါတဲ့ဟာကိုဝါနာပါတဲ့ဟာကိုလုံးမဟိုသူတို့ရဲ့အတ္တမွေးဝမ်းကြောင်းကြီးအဆင်ပြေမယ်လို့ကျွန်တော်ထင်တယ်။ကျွန်တော်တို့လည်းအဲ့လိုဟိုကျွန်တော်အခုရထားတာ chemistry ဘွဲ့ဒါပေမဲ့ကျွန်တော်လုပ်နေတာအနုပညာအလုပ်အခုလုပ်တော့ဂျာထဲမှာလည်းအခုဒီအခု online save ရောင်းနေရပေါ့နော်။အဲ့ဒါဆိုတခုနဲ့တခုချိတ်ဆက်မမိဘူးဖြစ်။ချိတ်ဆက်မမိဘူးဆိုတာလည်းအဲ့လိုတကယ်တော့ကိုလိုချင်တဲ့ line ကြောင်းတခုတန်းပြီးတော့သွားတော့မှအဲ့ဒါတွေကအကုန်လုံးချိတ်ဆက်မိပါမှာပေါ့နော်။အဲ့တော့ကွာကျွန်တော်တခုနဲ့တခုချိတ်ဆက်မမိဘူးဆိုတော့အဲ့လိုမမိမအောင်ကျွန်တော်စိုးရိမ်နေတဲ့အတွက်တော့သူတို့အခုနောက်မိုင်းဆိုတော့သူတို့ဖြစ်ချင်တဲ့ဟာကိုငယ်တည်းကဖြည်းဖြည်းချင်းအဲ့လိုဝါသနာရက်ကိုလည်းသူတို့အတွက်ကို support ဖြစ်စီမဲ့ဟာအတွက်ကိုကျွန်တော်တင်ပြီးပါမှာပါနော်အရင်ကြီးတော့အဲ့လိုတူညီတာမျိုးမရှိဘူးသူတို့အချင်းမတူဟောကျွန်တော်သူကဟိုဆောင်းရအိမ်ဝဆိုတော့ပြောတာပေါ့ယောက်ျားလေးတယောက်မိန်းကလေးတယောက်ဖြစ်နိုင်တယ်လို့တော့ပြောတာသူတို့အချင်းမတူအချင်းမတူတော့အရင်ကြီးလက်ရုပ်ချင်းကတူတယ်လို့ထင်ရပါမယ်အရင်ကြီးတော့မတူဟောအဲ့စိတ်ကလေးမတူဒါပေမဲ့တကူတောင်းတောင်းတော့အရင်ချက်ကြတယ်။နော်ရန်လဲရန်ဖြစ်တယ်။မကျင်းတဲ့လဲထိုးကြတယ်။ဘာမှရှုံးမပြီးတဲ့ကကြ။ဘာမှရှုံးမပြီးဘူး။အဲ့လိုပြီးသွားလို့ရှင်အဲကဲကျင်းတဲ့ငယ်ရန်ဖြစ်ရမှာလားဘာကြီးလဲဆို family family ဆိုရင်ဘာလို့လဲဆိုတောင်းတဲ့တောင်းပြန်ဖက်တယ်အဘွားကြီးပြီးကြရဲ့ငငယ်အုံဖွားကြီးအုံဖွားဆိုအဲ့လိုလုပ်ကြတာ။ဟုတ်ကဲ့ဟုတ်ဟုတ်ခုချိန်ထီကိုကျွန်တော်ဟိုငငယ်လေးတွေပေါက်ဆပေါ့ရတွေကတချင်ချင်းနေစပြီးတော့ထွက်ခတဲ့ရအောင်အပိခဲ့တဲ့အတိမတ်ပြွေခဲ့တဲ့အဲကျွန်တော်မိသားစုပိတ်သက်ငယ်ချင်းကျေးဇူးရှင်တွေအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပေါ့နော်အဲကျွန်တော်နုပညာလုပ်တည်လေဂိတ်အခါခွင့်တင်လို့လုတ်ခွင့်ထပ်ပြီးရအောင်မယ်ဆိုလို့ရှိရင်အဲလုတ်သွားမယ်ပေါ့နော်လုတ်သွားအောင်မယ်ဒါပေမဲ့မဟုတ်ဘူးဆိုလဲဆက်လက်ပြီးတော့ကျွန်တော်မိသားစုကိုဒီတိုင်းချခင်မေးကြပါပေါ့နော်မေတ္တာလေးရှိထားပြီးအားလုံးအပိရဲ့မိသားစုတွေရောကြည့်ရှုအပိနေတဲ့ပိတ်သက်တွေရောကျွန်တော်အဲကိုကြီးကျမချင်းစိတ်ချမ်းသာခြင်းနေနဲ့ပြည့်ပြီးတော့ဘေးပေါင်းရှင်အပေါင်းကနေပြီးတော့နော်ဘေးပေါင်းရှင်အပေါင်းကနေကင်းဝေးပါစေလို့ဆုတောင်းပေးပါတယ်ဟုတ်